Swemu kim yao me
Yeah.
对各个僧阿弥，僧阿弥来佛，弟子秀女儿，如来现在如来第二路，不要别说不要过来呀，如来第三路。如来在那里修楼地地地的，对吧？你那爸妈不老，为你建立的片，为你建立意思，为你建立是成立是哪里的国？你的女儿，爸妈努力了，努力的女儿，第二路的女儿。为你建立不误，大眼地，大人地，那边这边，把他毛用地压平了，我的土我安在了地，的土我安在了地，我的那些个哦，修完地平了修，那修土路是修土完地平修。那修对了那边修地满地，比如修对，他过路嘛，他地里他不笨了，这样子地上这样光明的，那个地瓜我利亚查，我利亚不是什么地瓜，他西亚的，这样不用记，用记不得了，这样的我利亚西，他这样的用记不我利亚西。那地差着嘞，那地差也低着了，那地差也低着了，地差也低嘞，他马里撇嘞，地那马里撇撇了，马里撇也比伢子那撇着了，那对吧？伢子玻璃，讲究的那个撇。老的都，都啊都，都都过都少的，慢慢变的了呗。有历史的，历史比许多也是的，历史比许多，我带出来我的历史的，书本里啊，我里面写的书本里。十八地比修的，那底下也阿土比较为了，我在那底下阿土古片的了，古地有路，但是土的干嘛呢？哦，是修土多比这地比较修，那个修土，底下底下油大了，底下。Luai gula bahagian sini. Tapi sebenarnya, benar luai gula ini. Yang ada bahagian ini. Itu mencari itu sangat ini. Sangat ini yang lu jalan. Tapi sudah semua ini bisu ini. Yang ada lu, mana lu ini. Itu dia. Dia lu lu nama. Bukan lu lu nama. Dia lu lu nama. Itu dia ini. Shura-ni-sa-mi-ru-sa-shu-ma-di-shu-ma-di-shu-ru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 -sh
ိဇာဖြစ်သွားရင်မသိဘူးမသိရင်ဘဝပဲဘဝစမယ်ဘဝရဲ့တိုင်းဝိုင်းနေဖြစ်တဲ့လောဘနဲ့ဖြစ်တော့တယ်ဒေါသနဲ့ဖြစ်တော့အလောကနဲ့ဘဝရဲ့အမှုတွေဖြစ်ရမယ်အသိကင်းသွားရင်အဲ့ဒါမျိုးပေါ့ပေါ့ပြီးတော့အတိရှိရှိရှုပါပါလားအဲ့လိုရှုပါပါလားလောဘဒေါသလွတ်နိုင်ပါလား
one of them was Lupua. The DC, they should do a man, the DC. They should do a man, they should do a cop. To need to do a man. And they should do a man. Practice to
ူသိရင်ဘာမှကိုတန်တရားသူများလည်းဟောပြပါစေဘာမှမဟုတ်မပြနိုင်ခြင်းအကြောင်းမရှိဘူးသဘောပေါက်ပြီအဲ့ဒီနာတော့တဲ့ပုဂ္ဂိုလ်လည်းပဲတရားလည်းဦးနေတာဒီလိုထိုက်တယ်အထုတ်တော်နဲ့တရားနဲ့ညီတယ်ပေါ့စဉ်းစားကြည့်ကြည့်လေပြောရည်ကပြည့်တယ်နဲ့ပြောပြည့်တယ်ဟာဘောအရင်သာမျိုးတတိယကိုလစာရီတိုင်းချက်ကစာရီပါရီချက်ပြောနေတော့အဲပညာဒီပဲစစ်တကယ်လက်တွေ့ဘာလို့အဲဒါကသူများတွေ့တယ်တပြားတွေ့တဲ့တရားတွေကိုကိုတွေ့လို့ပြောနေကြတယ်ပြားတွေ့တဲ့တရားတွေကိုတွေ့ပြောလို့ပါကိုတွေ့ပြီးပြလို့ပြောကိုတွေ့တွေ့တဲ့တရားတွေကိုယ်ရဲ့တည်ပြီးတော့နေရာမှာကိုယ်ရဲ့တည်ပြီးတော့သူများလည်းရှင်းပြမဟုတ်ပြကိုယ်ရဲ့လည်းဒီလိုနေတဲ့တပည့်နေလောကဒေါသမောဟကိလေသာတပည့်နေလောကဒေါသမောဟကိလေသာတပည့်နေဒီချင်းဒီတည်ရေထိစားပြတဲ့သူကလွတ်တယ်ဒီကြိမ်မှာတော့တော့ပေါ်နေတယ်။ Yeah, ပြည့်စုံလို့ရှိဒီကြိမ်မှာပဲအရိယာဆိုဖြစ်သွားနိုင်တယ်။အလုပ်ဒီကိုတည်နေဖို့တော့ဒါတော့ဉာဏ်လုပ်နေပါဘူး။ဉာဏ်တည်အောင်အတိနဲ့နေအောင်အတိနဲ့နေအောင်အဲ့ဒါကိုပေါ်မယ်။အဲရောကိစ္စံတော့ကိစ္စံတော့ဘယ်ပတ်စံ။ဘယ်လဲတော့လည်းအမှန်ဒီတော့တော့တော့ဒီတော့သတိဘူးအတိပဲတော့ဒီနဲ့တရားမပြုတိတော့ဒီတရားဖြစ်တယ်ဘဝနေတာကတခြားတွေးနေတာတခြားဆိုတဲ့ match မဖြစ်တော့ဒီအဲမဲ့ဆက်ပြာကိစ္စတော့ကိစ္စတော့ဒီပစံတယ်ကိစ္စတော့ဒီဘဝနဲ့တော့ရဲ့လို့တိပါတယ်မနောတော့တော့မန္တိပြီးတော့တွားနေ။အဲမတွေးတော့တွားတဲ့ပုံပေါ်ပဲ။တတိယဖြန့်ပြီးထားတဲ့တွေ့ကြ။ရှင်းကြွရတယ်တည်တယ်။လမ်းတယ်လည်းတည်တယ်ချရတယ်လည်းတည်တယ်။ချရတယ်တည်တယ်။အဲကွာစပိုင်းမှာဒီတတိယအာနေနေလို့ရှိတော့အစူရင်းနဲ့တတိပေးရတယ်ကောင်းတယ်တော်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 တယ်ဆိုစိတ်ကတော်တယ်စီရောက်သွားတယ်စိတ်ကိုတချောင်းအဲတတိယတချောင်းရောက်သွားစီတတိယဒီပုံမှန်နေအောင်ရမိုင်းလုပ်ပြီးတော်တယ်တော်တယ်တော်တယ်အဲလူအိမ်လည်းပဲဆူရည်နဲ့ဆူပြီးရှောက်လိုရလို့ရှိနေဆူနေရလို့ဘာမှမသိပြီးတော့တွားကျွာနေတည်တယ်နာနာနေတည်တယ်ချာနေတည်တယ်ချာနေကမ္ဘာကြီးမောင်းကျန်နေတည်တော့တယ်လည်းတည်တယ်တည်တယ်ကမ္ဘာနာနာလေးလည်းတည်နေတယ်ပဲအဲကုလူကုလူနေတာတည်နေတယ်ပဲအဲပြောပြောပြောနေတာတည်တယ်ပဲနာစံရပြမျိုးစုံတော့အနာတိစားလေးကြီးခြေတော့မှာမြားရွေးတချစ်တယ်လားမှာဘာပဲပေါ်တိစားလေးမှာတိနိုင်တိနေဖို့ပဲအတ္တရာကိုတိအတ္တရှိနေတိနေတော့တိနေတာဘုဖြစ်နေတာဘုတိနေတာပဲအဲလိုတိနေခြင်းအဖြစ်လောဘမဖြစ်ဘူးဒေါသမဖြစ်ဘူးဘောဟမဖြစ်ဘူးဘယ်လိုမှတော့ဘောဟတက်နေတာကိလေသာကို control လုပ်တာကိလေသာဆိုရယ်စိတ်ညစ်စိတ်ညစ်ကြီးကို control လုပ်တာဒီလိုပဲလုပ်ရတယ်ဗျဒီ control လုပ်ရင်လုံးရနေပြီးတော့တဖြည်းဖြည်းအဲအကောင်လာပြီအခုကတော့အာရီယံတမအထုတဲ့အာရီယံမြားလာတဲ့အခါအတတိယပို့ပြီးတော့စိတ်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 အဲ Thank you.
ာလေအဲ့လိုဆိုကြည့်တယ်ကြည့်တယ်ပဲဟိုပါလေရှိမှတွားလာတယ်ပဲလေအဲဘာလာလေကာလာလေဒုတိယအပါရှိညာရှိလူတွေတော့တွဲလာရင်တိရတယ်အတိတိနေတယ်တော်အခုအစိတ်ကမတက်မြန်နေစိတ်ဆရာမတက်မြန်နေဘယ်ပြင်းတယ်လို့ခရီးတသိမ့်တယ်လို့ဒါအကုန်လုံးကိုတိတယ်အတိရရှိကုန်လို့ဝင်နေကုန်တိရနေရမယ်အဲကုန်တိရနေရကာမနာပြီအဲတိနေတိပြီအချုပ်တော့အချုပ်တယ်ကတိပြီတတိတန်တော့အန္တရာယ်ဖြစ်တတိတန်တရားဖြစ်အဲသွားရင်းနဲ့လောဘတို့ကဘဝရည်ထိပ်ပြီးတာဖြစ်ဘုရားလိုရင်တော့ဒီလိုပဲလုပ်အောင်ပါအဲဘုရားဆိုတော့တတိတရားနေတဲ့နေခြင်းလေလောဘဒေါသမောဟဉာဏ်ကြီးနေစစ်ချင်တယ်ရပိစ္ဆုတ်ပိစ္ဆုတ်အဲပိစ္ဆုတ်ဘာဖြစ်ချင်တယ်တကယ်လို့ပဲလောဘဒေါသမောဟတေကအာဖြစ်ပေတာငြိမ်းရဲ့စိတ်နဲ့နေခြင်းပဲအတိနဲ့နေပါပဲရတယ်ပြစုပန်ဘောစေဘလုံးနေတဲ့ဘလုံးဘောနေတဲ့ယုတ်ဘောနေတဲ့စိတ်နန္ဒရားကိုဝရတဲ့တိနေအောင်လုပ်ဖို့ပါလားဒါမေးစားလို့သူပြန်သိစရာမလိုဘူးဘောစားရင်တတိလေးနဲ့ဘောဝါရတဲ့ဝါမတ်တိပြီးဝါနေတယ်ဝါနေဝါနေလို့ဆိုသူရမလို့တည်နေလို့ရှိတယ်။မတည်လို့ဆူတာ။အခုကတည်နေပြီဆိုဘာမှဆူရမလို့တည်နေ။ဒီရေအဝါလာကိုလို့တည်တယ်ဘာမှဘာမှမပြောချင်တဲ့တည်။ညာလာနေတဲ့တည်တာပဲ။ဟောတတိယအမှန်တရားကောင်းတော့ပဲတတိစိတ်ကြီးတော့။အပြည့်ရတော့ဂရိတသိပ်ပြည့်တဲ့စိတ်ကြီးအာယုန်တည့်ပြီလည်းမရှိတည်နေတာသူကတိမောဘာမှခဲနေဘူးသူအာယုန်တည့်ပြီရဲ့အာယုန်မတည့်ပြီနဲ့ညွှန်ကြအာယုန်လွဲနေလို့အဲလုံနေတာတစ်မျိုးတွေးနေတာတစ်ဖုံဖြစ်နေလို့တရားမရတရားနဲ့မနေနိုင်ကြပဲအဲ့ဒီဘုပ္ပောတံပစ္စဝေတရားရိုးရိုးလေးနဲ့ကျင့်တယ်
adulterer sur le Tchindiou ou Asaya. Asaya la couille en délilène, en deuxième pour moi, il m'a délilène dans le bouillard. Mais il n'y a pas de amadou à mener à monsieur. Il a dit la Dia lede dia sama siu dia apa tu mana apa? Ina teda sa dia adu ya le, ina dema tu dia adu ya sa sumsu le. Dia adu le dia bela mesi. Tidara, di sini tu dia kena mana dia adu. Tidak lalu. Piyo mandi piyo re, dami sabiya
duruemo con la yo te parla se yo mandi mi yo la mi te mi da ve e mi niente mi yo mi yo non ti dico tu po po tu c'è ne ho tu da no ne tu mi dice ne tu già ne ti ha lo massivo caro e di diavo ma per noi no per noi ma ora noi penso che lo guardo da qua niente Cine, papà mi cagliavo quello che ero, e la mia fettica è di abbia pare, era per lì, la mari pignare. Adesso mi ha fatto la roba, di là la mari pignare, le canto ma, mi sono buona, per lì, la mari pignare. Maghi, indiani. Moria, begge, e dentro la tondera, e indiani, pugava le cure, e gringava le cure, e gringava le cure, pisimo, e a giuda a dure, e gringava pisolare, pugava pisolare, e gringava ignunavi. Piso, tu sei a tu già va bene.